ားလုံးမင်္ဂလာပါ။အကျွန်တော်တို့ခိုင်အစီအစဉ်ကနေကြိုဆိုပါရစေ။အေးအစီအစဉ်ကိုနရင်းစရာတတွန်းဌာနကတော်စားပြီးနေဆိုပါ။အတွင်ဖရူနောဝေပါ။တခြားကောရာ60နှစ်ခုနိုင်နိုင်ငံသားဥပဒေနဲ့ညီညာမှုမရှိပဲမဲပေါ်တော်ထုတ်ပြီလို့ဆိုပြီးခင်ရခိုင်ပြည်နယ်လာဝကဦးစီမဦးဝေါလုံကိုရုံတော်ဆိုင်စီပြီးဖို့စင်တာပတောင်းဆိုလိုက်ခဲ့ပါရစေ။ပြန်လာခါဆိုနိုင်ပေါင်း30ကျော်ကာဗျာဖိုက်ကလေးအသာရီတီမပိုးမသွေးပဲရွှေရောင်ဖိုက်ပေါ်နေတဲ့ထူခရဲစရာတော်နှစ်ပါးရခိုင်ပြည်နယ်မှာရှိနေပါတယ်။စကရိယာဒီကုမရခိုင်ပြည်နယ်ကထုံလုံးဖရန့်ရှင်နေတဲ့ဆလဲလုံငယ်အခရေနဲ့လာရှိမှာဇာပိုင်ရှိနေပါလေ1982ခုနှစ်နိုင်ငံသားဥပဒေကိုရှုဖောက်ခါရီလို့ဆိုပြီးခဲ့ရခိုင်ပြည်နယ်လာဝကမုံဦးဝေါလုံကိုရုံတော်ဆိုင်စီပြီးပေါ့စိုက်ပြည်မျိုးနယ်ရခိုင်မျိုးသားပါတီကဖေဖော်ဝါရီလဆင်နရာနေ့မှာဆက်ရပလာတောင်းဆိုလိုက်ခဲ့ပါတယ်1982ခုနှစ်မြန်မာနိုင်ငံသားဥပဒေကိုရှုဖောက်တဲ့တော့ဒရာဆစ်စတာရဲ့ကိစ္စနဲ့ပတ်သက်လို့ဒီမှုကိုတရားရုံးတန်ဆိုင်စီပြီးခဲ့ဗိုင်းမှုကျူးလွန်တဲ့ရခိုင်ပြည်နယ်ဆိုရာအဲရခိုင်ပြည်နယ်လာဝကဦးစီမုံဦးဝေါလုံကိုသူကျူလာတဲ့ promoter ရီယူပြိုင်ပီကိုနံပါတ်1ဦးစားပေးနေဆန္ဒထုတ်ပေါ်လာတော့ပဲ။တော့ကြာတော့သောပေါ်တဲ့ပြည်နေလောကကမှုဝေတာရီယူပြိုင်ပီဒိုရီဒိုရီရခိုင်ပြည်နေလောကကဦးစီးမှုဦးဝွန်လွန်စောပရိခရီ night February လာထက်မှာမူတီတော်မျိုးနေကနိုင်ငံသားမဟုတ်တဲ့ဘွန်ဂလီအမျိုးသမီးတယောက်ကို1962ခု၌နိုင်ငံသားဥပဒေနဲ့မငြိမ်ပဲနိုင်ငံသားစီဇာရီမဲပုံတော်ကဲပရော့ကိုလာမဲရီထိုးထုတ်ပြီးခါပါရယ်ဒီကိစ္စနဲ့ပတ်သက်လို့ပြည်နေလာဝကဦးစီးမှုဦးဝွန်လွန်ကိုစိုက်တင်မျိုးနေရခိုင်မျိုးသားပါတီတရာဆွေအဖွဲ့ကောင်ဆောင်ဦးအောင်ဆင်းဝေကတရလိုလုပ်ပြီးခဲ့မိဂရီ night September လာထက်မှာတရာဆွေဆိုခါကလေးဦးဝွန်လွန်ကိုအခုအချိန်ထိရုံတော်ဆိုင်ဆေးစော်မရှိသေးပါဒီထောင်ကူရာရှာချင်းကူမြန်မာနိုင်ငံသားဥပဒေဆိုနိုင်ငံတော်ရဲ့အရှုတ်ရှာအာဏာစိုက်ပိုက်တဲ့ပုံစံဒီပိုင်နိုင်ငံတော်ရဲ့အရှုတ်ချအာဏာအစိုက်ပိုက်ကိုအလင်းနာမထပ်ပါတော့ဒီနိုင်ငံတော်ကိုတိုက်စားဖို့ခံထိုက်ပါ။ဒါဆိုတော့ထောက်ကူရာ60တကူမြန်မာနိုင်ငံသားဥပဒေရစီသက်သက်ချင်းမှာကျွန်တော်တို့ခိုင်ပင်နေတော့မှာအကောင်ပြုတော့ရောက်ရှိနေပုံကိုဒီကိုနိုင်ငံသားအမှန်တကယ်ဖိုက်တော့သူကိုနိုင်ငံသားပြည်စုံကိုကျွန်တော်တို့ကန့်ကွက်စရာမရှိတော့နိုင်ငံသားမဖိုက်တော့ဘလို့နိုင်ငံသားဖိုက်အင်းနိုင်ငံသားဖိုက်ပင်းနဲ့အကောင်ပြုပေကတစ်ဖက်ကဖိအားပေးတဲ့ပုံစံမျိုးနဲ့ဥပဒေကိုကြောခိုက်ပြီးတဲ့မျက်ခွေပူလို့ရှုတ်ပေါက်ကမှပြည်စုံဒီဥပဒေနဲ့မညီမြတ်ပါဒီကိစ္စနဲ့ပတ်သက်လို့ပြည်နယ်လာဝကမှုဦးဝွန်လွန်ကိုနရင်းစရာသတင်းဌာနကစားသွေခါကလေးဖုံလာခန့်ဖရီဆိုခရွန်မရှိခါပါကျွန်တော်မန်ယူကြော်ပါမခိုင်ပြည်နယ်ဂေါမလို့နယ်ကဲခရီမှာမြန်မာစကားမပြောတဲ့တဲ့ဘွန်ဂလီကိုရောက်နေအစာငယ်ပြည့်တည်နေတဲ့ဘွန်ဂလီအလောင်းတလောင်းကိုစားလိတစီထားကနေဖယ်မိခါပါတယ်သူတို့တီကိုဂေါမလို့နေဇီကုံတီရောနာကကင်းခရီမှာဖေဖော်ဝါရီလ15ရက်နေ့နှခေါဘက်ကဖန်စီရာမီခါဆိုဖရိုက်တေလို့နိုင်ငံတော်သမန္တာယုံတဒွန်ထုတ်ပြန်ရေးကော်မတီကတဒွန်ထုတ်ပြန်ထားဆိုဖရိုက်ပါတယ်။စိုက်စင်းမိမဲရှာရာသူတို့တီဆိုဘင်္ဂလားဒေ့ရှ်နိုင်ငံကိုလကတာကနေဘရီခရီလာကငါဖန်ဆက်လင်နဲ့ထွက်လာဟာဆိုဖရိုက်တေလို့ပြောပါတယ်။ပေါ်လီဘရမှာစားပြပြီးနောက်ပိုင်းအစာရီစာငယ်ပြဲ့ပြီးခင်ဖေဖော်ဝါရီလ15ရက်နေ့မှာအကူပိုင်တယောက်တည်ဆုံလာဆိုဖရိုက်ပါတယ်။လာရှိမှာသူရူတီကိုဂေါမလို့နေရီတေဖွေမှုရုံးမှာထိမ့်သိမ်းထားပါတယ်ရခိုင်ပြည်နယ်စုံစမ်းဆိုင်စရီကော်မရှင်ဥက္ကဋ္ဌဒုတိယသမ္မတဦးမွန်ဆွေတတိယအကြိမ်မှာရခိုင်ခရီးစဉ်စတင်လိုက်ပါပြန်ဒုတိယသမ္မတဦးမွန်ဆွေဦးဆောင်ရဲ့အဖွေဆော်ဖေဖော်ဝါရီလဆေးလရနေ့မှာရခိုင်ပြည်နယ်စိုက်တွင်မှုကိုရောက်ရှိလာပြီးခင်မောင်တော်ဒေသကိုလာရောက်ခါပါတယ်ဒုတိယသမန္တာနဲ့အဖွဲ့စော်မောင်တော်ကကြီးကဲဘရော်နဲ့ယွန်ကနေတစောဘူးတိတော်အကျင့်ထောင်ကိုလာတော့စိုက်ဆေးခါပါရယ်တရခန်တီကိုဥပဒေနဲ့အညီအမရဆုံးတရဆီရောနိုင်ရဲအတော်တရခွန်တီကိုတူရှေးဆောင်ရောနိုင်ဖို့သားဆိုင်ရာဌာနတီကိုဒိုင်ရိုက်စတဲ့ညီနိုင်ဆောင်ရောပြီးခါပါရယ်ရခိုင်ပြည်နယ်သန်ရွင်းမြို့နယ်မှာပြင်လဟားစော့ကာဗယ်ဖိုက်ကလေးအသားအရီတီမပိုးမသွေးပဲရွှေရောင်အဖိုက်ပောင်းလေးနေတဲ့ထူခရဲဆရာတော်ကြီးနှစ်ပါးရှိပါရယ်သင်တွေးမလို့နဲ့ဇလွန်မဒေးကြီးရောကဓမ္မစိုက်စာကြောင်းတားဤကြောင်းထိုင်ဆရာတော်ဦးသူဇာတာနဲ့ဦးကဝိနန္ဒာတို့ဆရာတပည့်နှစ်ပါးဖိုက်ခဲ့ပါရယ်ဆရာတော်ကြီးဦးသူဇာတာဆိုပြင်လွယ်လကားဆိုနိုင်ပေါင်း30ကျော်ရှိပြည့်ဖိုက်ပြီးခဲ့ဆရာတော်ကြီးဤတပည့်ဖိုက်သူဦးကဝိနန္ဒာကပြင်လကားဆို2နိုင်ကျော်ရှိပါဗျဆရာတော်ပြန်စားလုံးကတော့ခေါင်းအပြောင်းကြီးပြီးတော့ရေချိုးတာပေါ့ရေချိုးတော့အခုဆရာတော်ပိန်ပြီးတော့ကတ်လာတဲ့အခါမှာအခုသခင်ကြီးကအလိုရှိထားလားအကြည့်တော့လည်းစုံကကြွလို့မကြွဟုတ်အဲ့ဒီသူအသားတော့အသွေးတော့အဲ့ဒီအရေးပြတော်တွေကလေအဲ့လိုအဆက်အဆက်ကလေးတွေတက်တယ်
မှုတာတွေမကြခဏအဲ့လိုဖြစ်တယ်ဒီပိုင်းထုခရရေဆရာတော်ဂရီရိုဤရုတ်ကလက်တော်ဒီကိုအနေနဲ့အရေရကပရိသတ်တီကနိုင်ဆိုင်တဲ့အများစိတ်ဝင်တစားလာတော့ဖူးမြော်နေခဲ့ပါတယ်ထုခပါသူကတော့ခဏဝဲမဖူးဘူးအောင်ကြည့်လေဖြိုးလေးဖြိုးဝဲဘာဖြစ်တယ်ငယ်ငယ်ဆက်ကုန်းနဲ့လောက်ပါပဲသူကြောက်ရတယ်တီးရတာငါပြန်ရင်မပုတ်ဆိုတာဆရာတော်ပြောတယ်ငါ့ကိုမြေမညှုတ်နဲ့ဒီမချိုးနဲ့ရေမညှုတ်နဲ့တော့မျိုးစီမတိုက်အားလုံးตุตาตุนี่ดิบะบางงวยบ่อดิอารมณ์มาปุ๊ดเลยมาซะแล้วแกงเงี้ยบะเออขณะละเปียวสราโดกรีโรอีโรกเลตอดิโกสราโดกรีโรจ้องถ่ายค้าเรธรรมไตสาพงกรีจ้องเทมาแท้งทิ้งทาบะเรจนอมันยูจ่อบาရခိုင်မှာစာပီဟော့ဘရဝေပြုလို့ရှောင်းကလေးဖေးတာမတဲနိုင်ရဲ့ကြေရော်ဒီမှာစာပီဟော့ဘရဝေပရိုင်မာအောင်တောင်းပနိုင်ဖို့အတော့ရခိုင်စာပီဟော့ဘရဝေကော်မတီတရဲကိုဖွေးစည်းထားပါတယ်ဘလိုရောခန်းမှာအမ်းလို့ပါစီဝေဝင်တော့ပါတယ်လောစီဝေဒီကော်မတီကိုဖေဖော်ဝါရီလပထမပတ်မှာရခိုင်ပြည်နယ်အမ်းလို့မှာစတုံဖွေးစည်းခါဆော့ဖရိုက်တေးလို့ကော်မတီတာဝန်ခံကဖေဖော်ဝါရီလ6ခဏနေ့ကစိုက်တင်မှာပြုလို့ခါရီသတော်သာရှောင်းလုံးပွဲမှာပြော့ပါတယ်စာပေဟုံးလို့ဝင်မလို့ဘူးသိရင်တပုတ်ပြီးတော့ဟုံးလို့ဝင်လို့ဖို့ဝင်ကြည့်အဲဒီအမတန်လေးလှုပ်ရှင်ရပ်ပိုင်းကျေရွာတူကျွန်တော်စာပြီးတယ်ဦးစားပြီးပြီးလောက်ပါဖို့ဘုသောမနေ့ကလေးလုံးခုနာလေးတော့ဟောဒီနေ့ဆက်လို့ရှင်အလွန်လေးလူလိုက်ပြီဆိုတဲ့နေရာလေးကိုလည်းကျွန်တော်ထည့်သွင်းပြီးလုပ်ပြီးရပါဖို့ကျွန်တော်ကော်မတီအနေနဲ့ကုံကြပြန်ပြီးလုပ်ပြီးရဖို့တပ်ဖို့ကုညီလာဖို့ဖိုက်ပါစာဖဲအားနီလာနင်းရီရခိုင်ပရီသူရောအစည်းပညာဘဟုတူတာဖွံဖလိုတိုတာလာစီဖို့အတော်ရီရီရီကေဒီကော်မတီကိုဖွေးစည်းထားဆိုပါကော်မတီကိုရခိုင်ပင်နေထေကစာရီဆရာတချို့အပါဝန်ပရမပုဂ္ဂိုလ်တချို့နဲ့ဖွေးစည်းထားဆိုလေးဖိုက်ပါရယ်ကျွန်တော်ရေကရခိုင်ဓမြောသားလုံးမာရေအကောက်တရာဒိနာမသိတရာဒီကကောင်ခရစ်ဆိုလာရေကဂူရေတဲ့ဒီမိုကရေစီခိုင်ဆိုပြီးကပွမ်းလာမနာတာခိုင်မှာမိမိရှားပြီးရင်ကျင်းမှုဒလေးထုံးစံဒီကိုခိုးခွန်းပရခွန်းရီခွန်းရလာရေအရှင်ကကျွန်တော်ရေလေချောင်းကိုဟိုသူတလူငါတမရေပိုင်းသာရာပရနိဘောစားတဲ့ပဲကောမဒီတကူကစီဇန်ပြီးကကောမဒီတကူကပန်ပိုးပြိကလုံးနိုင်စွာခန့်တဲ့ကျွန်တော်တို့ဆေးလုံးညီညာရဲ့အားတကူလို့ကျွန်တော်အနေနဲ့မှောင်ပါရယ်အခုခိုင်မှာပရီဒွန်ထိုးဆလေတီနဲ့နိုင်ငံခါဖရိုက်ဆလေတီကိုတောင်းတုံနုံမတော်လာဆိုဒီကိုတွင်းနေရပါတယ်ရခိုင်မှာလည်းဒေတာထိုးဆလေတမျိုးရှိပါတယ်ရောဆလေထိုးလုံးမအခေနေကဇာပိုင်ရှိနေပါလေအေးဆလေကိုကြတော့အဂိပိုင်းကြီးပဲတောက်ဆော်ပါအငယ်ပိုင်းကြီးကြတော့ဖတ်ဆလေပြေဘယ်လိုပြောမလဲအဖြူဆလိတ်အခုပေါ်ဆိုဒူးရတော့ပါတော့အဲ့ဒါဒီတောက်ဆောင်များပါအချောင်းတိကြတော့အသက်ကြီးပိုင်းကြီးပဲတောက်ဆောင်များပါအဲ့ကြောင့်အသက်ကြီးပိုင်းကြီးနဲလာခါတောက်ရဒူးဒီလည်းနဲလာပါအချောင်းဆိုနိုင်ငံသားနဲ့ရပိုင်ကိုမှနီးပညာတိစကရိယာတိကိုမှဒီရခိုင်ဆလိတ်တိကိုရခိုင်ပရီနီမာရှိရမြို့တချို့ကတပိုင်တနိုင်ထုတ်လုပ်နေငယ်ဆော့ဖိုက်ပါတယ်ဒီဆလိတ်တီကိုမရူဘရာထာဂျီလာတော်ရော်တီကစာကရီဘိုက်တီအမြအဖရွန်စောက်ဆုံးနေခဲ့ဆိုလေတွေ့ရပါတယ်။ဒီကလေးအခုနောက်ပိုင်းနိုင်ငံခရပ်ပရိုက်ဆလိတ်တီထိုးဖောက်ဝန်ရောက်လာတဲ့အတော့ဒီဆလိတ်တီကိုစောက်သုံးမှုနှုံနေလာနေရပိုင်းလုံဆောက်အောင်အားရှားပါလာတဲ့အတော့ထုံလုံးမှုနှုံလေးနေလာရလို့ပြောပါရယ်။အခုကအပေါ်မှာအလုတ်ကပေါ်လာပါလေ။ဥမာပရန်အလုတ်ရှိတိဆိုကတရမ်းမှာ3လီထောင်ရတယ်။ရပိုင်လုတ်ခါအရှိတိဆိုအခုအရှိတီးဆိုဆလိတ်ဆိုမကြပါပြအရင်တော့ကလူတီးလောက်ပဲ1000ကျော်ရပိုင်လူတီးလောက်ပဲကို့မှာ3000ကျော်ရတဲ့လူတီးပဲကြိုက်ပါလေ။ပါအေးလေးကလေးပါ။လာပါကြည့်ကြရမယ်ပါ။လာရှိမှာဒီလုံငယ်မှာလောက်ကင်နေခဲ့တဲ့အလုံးသမားတီးဆိုဆလိတ်အလေးရေ1000လေးပြိခါမှကျဲ2500နှုံလာခဲ့ပါလေ။လက်တကယ်အရင်ခါကငလို့လက်ခါတကယ်သုံးပါကြလိခါရယ်။သုံးပါကြကဘောမနဲ့လေဘရာငောဘရာငါဘရကဘောတက်စီရကဘလိပ်ပါလေတလိပ်ပါလေတော့နဲ့ထောင်ရကြတထောင်နဲ့ထောင်ရကြတရားကိုပုံမှန်ကြကြိုက်ကြလေကြိုက်လိုက်ကငလို့တော်ရီတထောင်ကျော်ဆိုပြီးတထောင်ရကြရနေရေဒီကဥမာဆောက်တော့ဆိုကင်းနင်းတော့ဒါအာမလားမလားနင်းတော့လိပ်ပကငနင်းဝင်လာပြေဒီရောက်တဲ့ခဏလိုက်ဆိုင်ရလည်းလောက်ပုံမှန်နေရေနင်းခါတော့ဆိုတဲ့တထောင်နဲ့မြရာသုံးလားဒီပဲဒီပကြ
နိုင်ပေါင်း20ကျော်ကစလိုက်လေးပြိကရလာရဖြစ်တာဒီနဲ့မိသားစုကိုထောက်ပံ့နေရတဲ့ဒေါ်ခိုင်ခိုင်ဝန်းကကိုလိမ့်နိုင်သလောက်ဖြစ်တာရတယ်လို့ပြောပါတယ်ဒီကိုရပိုင်ကိုမတားတာကြဲပဲကိုလုံးနိုင်ရဆရာကြီးကိုလိုအောင်ကိုတရားမှာဆုံးထောင်ရခဲ့ဆုံးထောင်ကိုလိုအောင်လားအဲ့ဒါလုံးကိုလုံးဖို့ကမတည်းအဲ့ဒါလုံးလို့မလို့အေးလုံးနဲ့ဆော့ဆရာညပဲလောက်လေးဆော့မလောက်လေးဆော့ပဲဆော့ဆရာမင်းတို့ဖလာနေနေရာထုံးလုံးဖရင့်ရှင်တွေဒေလုံငန်းကိုဒေတာမနော်တွေနေပညာပိုင်းကြီးနဲ့စီဝတီသုံးပနာထုံးလုံးနိုင်ကိုဆိုကေဇီဂေါ်တီဂျေပရင်လာနိုင်တွေလိုလဲဆလိတ်လုံငန်းပိုင်ဆောင်ကခင်မဲ့နေပါရယ်မင်းပညာရော်နီမြုံနံဘူးတီရပါအဆက်တည်းရှိပိုကောင်းပါဘူးလေဆိုကရောပိုင်လုံးနိုင်ကြီးတရားမမရှိတီလဲပို့ပြီးတော့လောက်ခလောက်အားခလဲပို့ပြီးတော့ရလာဖို့တပတ်ရောမျောလုံးပါမင်းပညာတီအထက်ကောင်းဆိုနီးပညာတိပါလေ။တော့ကုံကျန်းရှိပါလေအိမ်မှာဆို။ကုံကျန်းရှိခါအနန်းအရသာပူကောင်းပါလေ။ရောက်ပါနီးပညာတိကရှိဖို့ဆိုပြီးရခိုင်ပြီးတော့ပို့ပြီးတော့တူတက်ပါဘို့။ရခိုင်ပြည်နယ်မှာပထမဆုံးအကရင်အပရိုက်ဆိုင်ကယ်စတန်ဘလော့ဝစ်တစ်ခုပြုလုပ်ခဲ့ပါတယ်။ဖေဖော်ဝါရီလဆေးလရနေ့ညစာပိုင်းက site တွေမျိုးက point နဲ့ site တွေပေါ်ဒီကရာကကန့်ခေပဲလဲမှာဘူးလို့ခါဆိုဖိုက်ပါတယ်။အိန္ဒိယနိုင်ငံတော် TVS cycle ကို around mon dot rate အနေနဲ့အကူပိုင်ဘူးလို့ခါဆိုဖိုက်ပါတယ်။ A stand ပြပွဲမှာမိထီလာမျိုးက၁ယောက်နဲ့တောင်းတော်မျိုးက၃ယောက်ပလာတာခါဆိုဖိုက်ပါတယ်။ဒီတစ်ပတ်အတန်ရွနရင်းစရာတတော်ဌာနကထုံလို့ရရခိုင်အစီအစဉ်အမှာပေါ်ပြီးဆုံးပါပြည့်အဲအစီအစဉ်ကိုအပဲစဉ်တလောင်းကနေနေတိုင်းမူထားခနိုင်နာရီဆင်းကမနေနဲ့ညစာ9နာရီလေးဆင်းကမနေမှာပုံမှန်ထုံလို့ပြနေပါတယ်ဂရီရှူအပိကက်တဲ့မင်းဖပရီသူညီကိုမောင်နှမအားလုံးကိုကျေးဇူးအများကြီးတောင်းပါတယ်နောက်တစ်ပတ်အင်းနေအချိန်မှလည်းပြန်ပြီးဆုံတွေ့ခဲ့ပါမယ်